နောက်တစ်ခါကျွန်တော်ပြောပြချင်လဲဆိုလို့ရှိရင် type of data တွေကိုပြောပြချင်တယ်ဆိုတော့ data type တွေကဘယ်လိုရှိလဲပေါ့နော် data item ပေါ့လေဘယ်လိုရှိမလဲဆိုရင်ပထမတစ်ချက်ကကျွန်တော်ပြောခဲ့ပူပါတယ် numbers တွေပေါ့ numbers data တွေကဘာဖြစ်မလဲဆိုရင်ခဏလို့ concatenate နဲ့ဆိုလို့ရှိရင်1 2 3 4 5 6 7 8 9 9 10ပေါ့လေဆိုတော့ဒါတွေကကျွန်တော်တို့ပြန်ကြည့်လိုက်မယ်ဆိုလို့ရှိရင် number တွေဖြစ်တယ် number data တွေပေါ့လေဆိုတော့ညံလို့ရိုက်ထည့်လိုက်တာ ਨੇ ကျွန်တော်တို့ဒီ number data တွေကျွန်တော်တို့ထွက်လာတယ်ပေါ့နော်နောက်တစ်ခုက number တွေအပြင်ကျွန်တော် strings တွေ data တွေရှိတယ်ဘာလဲဆိုတော့ text တွေ text data တွေရှိရနောက်တစ်နေ့ပြင် string လို့ခေါ်တယ်ပေါ့လေနော်ဆိုတော့အဲ့ဒါတွေကဘာလဲဆိုလို့ရှိရင်say concatenate so what the hell am I doing here buddy question mark so what the hell am I doing ဒီဘာငါဒီမှာဘာလုပ်နေလဲဆိုတော့ဟာကိုကျွန်တော်တို့ data input ထည့်မှာပေါ့နော်ဒါပြီးလို့ရှိရင်ဒီမှာ3 time ကြည့်ကြည့်ပါကျွန်တော်တို့ question mark ကလည်းကျွန်တော်တို့ string အနေနဲ့ထည့်မယ်ဆိုရင် inverted comma ထဲမှာထည့်ပါတယ်နော် question mark တို့full stop တို့ comma တို့ဆိုတော့ sign တွေကလည်းကျွန်တော်တို့ string လို့သတ်မှတ်ပါတယ်ပေါ့နော်ဆိုတော့ data input ထည့်လိုက်မယ်ဆိုရင် string ရဲ့တန်ဖိုးကwhat the hell am I doing here ငါဒီမှာဘာလုပ်နေမှာမသိဘူးဆိုတာမျိုးကျွန်တော်တို့ data input ထည့်လို့ရပါတယ်ပေါ့နော်ဆိုတော့ဟုတ်ပြီကျွန်တော်တို့ string နဲ့ကျွန်တော် number တွေရှိမယ်အဲ့ဒါကိုကျွန်တော်တို့ဒီ string data တွေကို number အနေနဲ့ပြောင်းမယ် number အနေနဲ့ကိုကျွန်တော်တို့ string အနေနဲ့ပြောင်းဆိုတော့ဘယ်လိုပြောင်းလဲကျွန်တော်တို့ကြည့်အောင်ပြောင်းလို့ရပါတယ်ပေါ့နော် converting string number and text so နောက်ဘယ်လိုပြောင်းလဲကြည့်အောင်ဆိုတော့ကျွန်တော် string တွေကိုဘာအနေနဲ့ပြောင်းမလဲဆို factor အနေနဲ့ပြောင်းမယ်ဆို string ကို factor အနေနဲ့ပြောင်းမယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ variable name သတ်မှတ်ပေးတာပေါ့လေ string ကို factor အနေနဲ့ပြောင်းမယ်ဆိုတော့ဒီနေရာမှာ variable name နဲ့မှာကြိုက်တယ်လို့ထည့်လို့ရပါတယ်နော် as factor အနေနဲ့သတ်မှတ်ပေးပါဘယ်ဥစ္စာတွေလဲကျွန်တော်တို့ဘယ်ဥစ္စာပြောင်းနေတာလဲဆိုလို့ရှိရင် string တန်ဖိုးပြောင်းနေတာမလို့ကျွန်တော် string တွေထည့်လိုက်မယ် as factor ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ string က character အနေနဲ့တွေ့ရလိမ့်မယ် what the hell am I doing here အဲ့ဒါမှဘာလို့နေမှမသိဘူးအဲ့ဒါတွေကို character အနေနဲ့တွေ့မယ်အဲ့ဒါကို factor အနေနဲ့ပြောင်းလိုက်မယ်ဆိုရင် factor level တွေ့မယ်ပေါ့နော်ဆိုတော့ဒီ data ကို data input လို့ထည့်လိုက်ပြီဆိုရင်ကျွန်တော်တို့ပြန်ကြည့်ချင်လို့ရှင်ဘယ်လိုလုပ်မလဲ string ပြန်ခေါ်မယ်factor string factor ကိုကြည့်လိုက်ရှင် what the hell am I doing here အဲ့ဒီမှာဘာလို့နေမှမသိဘူး level ဒီမှာ question mark am I doing here am what ဆိုကြပါစို့ဆိုတော့ဒီမှာ level အနေနဲ့ factor ကို level အနေနဲ့မြင်ရမှာပေါ့လေနော်ဆိုတော့ string ကိုကျွန်တော်တို့ခုနလိုfactor အနေနဲ့ပြောင်းတာလေအဲ့ factor အနေနဲ့ပြောင်းတာကျွန်တော် character အနေနဲ့ပြန်ပြောင်းလို့ရဘယ်လိုပြောင်းလဲပေါ့လေနော် string character အနေနဲ့ပြောင်းမယ်ဆိုတော့ character အနေနဲ့ပြောင်းမယ်ဆိုခုနလို factor အနေနဲ့ပြောင်းရင် as factor ဆိုတော့ character အနေနဲ့ပြောင်းရင် as character ပေါ့လေဆိုတော့ as character အနေနဲ့လုပ်ပေးပါပေါ့ဆိုတော့ခုနလိုကျွန်တော်ပြောင်းထားတဲ့factor တန်ဖိုးက string factor ပေါ့လေနော်ဆိုတော့အဲ့ဒါကို character အနေနဲ့ပြန်ကျွန်တော်တို့တန်ဖိုးပြောင်းပေးပါ as character နေလိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ string character ဆိုတဲ့ဟာကို character အနေနဲ့ပြန်မြင်မှာပေါ့လေဆိုတော့
ပြန်ခေါ်ကြည့်အောင် character bomb ဒါကျွန်တော်တို့ string အနေနဲ့ string character အနေနဲ့ပြန်မြင်မှာပေါ့လေဆိုတော့ open inverted comma ထဲမှာကျွန်တော်တို့ပြန်မြင်ရမှာပေါ့လေ factor အနေနဲ့ပြောင်း factor တန်ဖိုးဆိုလို့ရှိရင် open inverted comma မရှိတော့ဘူးဆိုတော့ string တန်ဖိုးမဟုတ်တော့လို့ပေါ့နော်ဆိုတော့ကျွန်တော်တို့ number တွေကိုလည်း integer အနေနဲ့ကျွန်တော်ပြောင်းလို့ရတယ်ပေါ့နော်ဆိုတော့ number နဲ့ integer ဘာကွာလဲဆိုလို့ရှိရင်တော့number တဲ့1 2 3 4 5 6ပေါ့ integer ဆိုလို့ရှိရင်လည်းဟိုတန်ဖိုးတွေကခုနလို 1.5 2.5 ပါညာပေါ့အဲ့လိုမျိုးတွေပါလာမှာမလို့ဆိုတော့ကျွန်တော်တွေပြောင်းကြည့်လို့ရတယ်ပေါ့နော်ဆိုတော့တည်တာကျွန်တော်တို့number input တစ်ခုထည့်လိုက်အောင်ဆိုတော့ num1 လို့တိတ်ပဲကျွန်တော် variable သတ်မှတ်မယ်ပေါ့နော်ဆိုတော့ 1.1 2.1 3.1 4.1 ပေါ့လေဆိုတော့ point တွေရှိတဲ့ number တွေကိုကျွန်တော်တို့ဘာလို့မြင်ရလဲဆိုလို့ရှိရင်ခုနလို num1 ပဲဟောလား num1 ဆိုလို့ရှိရင် number အနေနဲ့မြင်ရမယ်ပေါ့နော်အဲ number အနေနဲ့မြင်တာကိုကျွန်တော်တို့ integer အနေနဲ့မြင်တယ်ကိန်းပြည့်အနေနဲ့မြင်လို့ရှိရင်ဆိုတော့ num1 ကို integer အနေနဲ့ပြောင်းမယ်ဆိုတော့ဘယ်လိုပြောင်းမလဲဆိုရင်ကျွန်တော်တို့ factor အနေနဲ့ပြောရင် x factor character အနေနဲ့ပြောရင် s character integer အနေနဲ့ပြောရင် s integer ပေါ့နော်ဆိုတော့နားလို့ num1 ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဘာအနေနဲ့မြင်ရမလဲဆိုလို့ရှိရင် num1 integer ဆိုလို့ရှိရင် integer အနေနဲ့1 2 3 4တန်ဖိုးတွေမြင်ရမှာပေါ့နော်ဆိုတော့ num1 integer ဆိုရင် bomb ဆိုတော့ခုနကလိုကျွန်တော်တို့ရိုက်ထည့်ထားတဲ့တန်ဖိုးတွေက number တွေက 1.1 2.1 ဆိုတော့ point တန်ဖိုးတွေရှိမယ်အဲ့ point တန်ဖိုးကျွန်တော်တို့ integer အနေနဲ့မြင်ခြင်းမယ်ဆိုလို့ရှိရင် s integer ပြောင်းလိုက်လို့ရှိရင် point တန်ဖိုးကြီးပြောက်ပြီး integer အနေနဲ့ပဲကျွန်တော်ပေါ်မှာဖြစ်ပဲပေါ့နော်ဆိုတော့အဲ့ဒီခုနလို integer ပြောင်းထားတာတွေကိုကျွန်တော်တို့ number အနေနဲ့ပြန်ပြောင်းပြီးတော့ခုနလိုတန်ဖိုးတွေသတ်မှတ်ခြင်းတယ်ဆိုလို့ရှိရင်လည်းရတယ်ပေါ့နော်ဆိုတော့ခုနလိုnumber ဆိုကျွန်တော်တို့ဘာအနေနဲ့ပြန်ပြောင်းလဲဆိုတော့ numeric numeric အနေနဲ့ပြန်ပြောင်းမယ်ပေါ့နော် numeric ဆိုတော့ number ကို numeric အနေနဲ့ပြန်ပြောင်းဆိုတော့ခုန integer number တွေကို numeric အနေနဲ့ကျွန်တော်တို့ပြန်ပြောင်းလို့လည်းရတယ်ပေါ့ as numeric ဆိုတော့ခုနက num1 integer ဒါဆို integer number ကြီး integer number ကြီးကိုကျွန်တော် numeric အနေနဲ့ပြန်ပြောင်းလို့ရှိရင်ကျွန်တော် as numeric ကိုဆို num numeric တော့ကြည့်လိုက်မယ်ဆိုရင် numeric ကခုနလို integer ပြန်ပြောင်းလိုက်တဲ့အတွက်ကိုကျွန်တော်တို့အနောက်ကဒသမတန်ဖိုးတွေပျောက်သွားပြီးတော့အဲ့ဒီ integer ကိုပဲ numeric ပြန်ပြောင်းတဲ့အခါကျလို့ရှိရင်ဒသမတန်ဖိုးတွေပြန်ပါမလာတော့ဘူးပေါ့နော်ဆိုတော့ဒါကျွန်တော်တို့သတိထားရမယ့်အချက်ပေါ့နော်ဆိုတော့ဒါပေမဲ့အဲ့ဒီ numeric တန်ဖိုးတွေကိုကျွန်တော်တို့ခုနဒသမတန်ဖိုးပါညာဆိုလို့ရှိရင် concatenate နဲ့ပြန်ပေါင်းပြီးတော့ကျွန်တော်တို့ data setup လုပ်လို့ပြန်ရတယ်ပေါ့နော်ဆိုတော့ခုက number တွေကိုကျွန်တော် string အနေနဲ့ string တန်ဖိုးအနေနဲ့ပြောင်းလို့ရတယ်ပေါ့နော် as string အနေနဲ့ပြောင်းရင် character ပေါ့နော် next stage character ကျွန်တော်တို့ number ဆို okay ဆိုတော့ခုနက name numeric ပေါ့လေဆိုတော့ဒီဥစ္စာကိုကျွန်တော်တို့ string အနေနဲ့ပြောင်းမယ်ဆိုရင် bomb လို့အနေနဲ့ဖြစ်လာမလဲဆိုရင် string အနေနဲ့ပြောင်းရင်ဘာဖြစ်မလဲကျွန်တော်တို့ open inverted comma ထဲမှာကျွန်တော်တွေ့ရမယ်1 inverted comma 2 inverted comma တဘောကအဲ့ဒါတွေကတစ်နှစ်3လေးဆိုပေမဲ့လေ numeric number မဟုတ်တော့ဘဲနဲ့ string number text အနေနဲ့ပဲကျွန်တော်တို့အသုံးပြုတော့မယ်လို့ကျွန်တော်တို့ပြောတာဖြစ်တယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ကြည့်ရအောင် number ကနေ string ပြောင်းလို့ရှိရင် string ကနေရော number ပြောင်းလို့ရလားကြည့်ရအောင် as number ပြောင်းရင် numeric str ဒီမှာကျွန်တော်တို့ဘာတွေ့ရမလဲဆိုလို့ရှိရင်
string ကနေ number ကိုပြောင်းလိုက်ခါမှာ any not available ဆိုတာပဲတွေ့ရမယ်ဒီမှာဆိုလို့ရှိရင် console မှာကြည့်လိုက်ရင် warning message any introduced by question ပေါ့လေသဘောက string တန်ဖိုးတွေကိုတော့ number အနေနဲ့ပြောင်းလို့မရဘူးပေါ့နော်ဆိုတော့ string ကိုကျွန်တော်တို့ရိုက်ချလိုက်မယ်ဆိုလို့ရှိရင် any ပဲထွက်လာမယ်ခုနကကျွန်တော်တို့ numeric တွေကိုကျွန်တော်တို့ string အနေနဲ့ပြောင်းလို့ရပါမယ်ခုနက number တွေ numeric တွေကို string အနေနဲ့ပြန်ပြောင်းလို့string တွေကို numeric အနေနဲ့ပြန်ပြောင်းလို့မရဘူးပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်ပြောပြချင်တာပါ